စက်မှုဝန်ကြီးဌာနနဲ့ပန်တာကုမ္ပဏီတို့ချုပ်ဆိုထားတဲ့နှစ်30ငှားရန်မူလစာချုပ်ပါအလုံသမားအခွင့်အရေးတွေကိုတောင်းဆိုသပိတ်မှောက်နေတာရက်တရာကျော်နေပြီဖြစ်ပါတယ်အခုအဲ့ဒီအလုံသမားတွေလက်ရှိကြုံတွေ့နေရတဲ့အခြေအနေတွေကိုကိုယ်တိုင်တွားရောက်ပြီးသတင်းယူနေတဲ့ကျမတို့ရဲ့ DVB သတင်းတောက်ဦးအောင်အောင်နိုင်ကိုဓာတ်ရိုက်ဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်အဲဟုတ်ကဲ့ကိုအောင်နိုင်ရေဒီပလိတ်ပန်တာချီမြင်ဆက်ယုံအလုံသမားတိုက်ပွဲရက်တရာကျော်လာပြီဆိုတော့ဒီနေ့ရဲ့လက်ရှိအခြေအနေဘယ်လိုရှိသလဲအရင်ရှင်းပြပေးပါရှင်ဟုတ်ကဲ့လက်ရှိအခြေအနေကတော့အမရေဒီမှာကျွန်တော်တို့ဒီလက်ရှိပလိတ်ပန်တာမှာလုပ်နေတဲ့လုံသမား600ကျော်ဟာပန်တာကုမ္ပဏီနဲ့စက်မှုဝန်ကြီးတို့ရဲ့ဂျာမချုပ်ချုပ်ခဲ့တဲ့နှစ်30စာချုပ်ချုပ်တဲ့မူလစာချုပ်ကိုတောင်းဆိုတာဒီနေ့တည်းလုံးဝမရရှိသေးပါဘူးအမရေအဲ့ဒီလက်ရှိအခြေအနေကတော့လုံးဝမရှိသေးတဲ့အခြေအနေပါရဲ့အမဟုတ်ကဲ့အခုဒီစက်ရုံကိုအလုံသမားဝန်ကြီးဌာနကလက်ရှိစက်ရုံပိုင်ရှင်ကိုတရားစွဲဆိုထားတာလေအဲ့ဒါဘာတွေများထူးခြားမှုရှိပါလဲရှင့်ဟုတ်ကဲ့အဲ့ဒီထူးခြားချက်ကလုံးဝမရှိသေးပါဘူးခင်ဗျာဘာလို့မရှိသေးလဲဆိုရင်မူလစာချုပ်ဖြစ်တဲ့စက်ရုံနဲ့အနှစ်ပေါင်းဆုံးချုပ်ခဲ့တဲ့စာချုပ်ကိုလုံးဝလိုက်ရောမှုမရှိလုံးဝလိုက်ရောမှုမရှိတဲ့အတွက်စက်ရုံကိုလုံသမားဝန်ကြီးဌာနအနေနဲ့ပထမဆုံးချိန်ဆင်ခံမျိုးနဲ့တရားဥပဒေမှာတရားစွဲဆိုခဲ့ပြီးမြဲထူးခြားမှုလုံးဝမရှိခဲ့သေးပါဘူးခင်ဗျာအော်ဟုတ်ကဲ့ပါကိုကြီးဒီအခုသူတို့ဆန္ဒပြသပိတ်မှောက်လာတာလဲရက်တရာကျော်လာပြီဆိုတော့လေဘာတွေများအခက်အခဲရှိပါလဲရှင်ဟုတ်ကဲ့ခက်ခဲတွေရရှိပါတယ်ခင်ဗျာအဲ့ခက်ခဲတွေကတော့ရက်တရာကျော်လာတဲ့ပုံမှာလူသမားတွေရဲ့ဟိုသာဝင်နေရေးအားလုံးပေါ့လေခက်ခဲတွေရှိနေတာကိုကျွန်တော်လက်ရှိလူသမားသပိတ်ခေါင်းဆောင်ရက်တရာကျော်သပိတ်တိုက်ပွဲဆင်နွှဲနေတဲ့ခေါင်းဆောင်ဖြစ်သူအတွေ့အကြုံကိုကျွန်တော်မေးခုပဲကျွန်တော်မေးလိုက်ပါမယ်ခင်ဗျာအမအနေနဲ့ငါတို့ခက်ခဲလေးချက်တော့ပြပြပေးပါအောင်ခင်ဗျာကျမတို့ကတော့ဒီနေ့မှဆိုရင်လူသမားသပိတ်ဖြစ်လာတာရက်ပေါင်း100ကျော်ဖြစ်တဲ့အတွက်လူသမားတွေမှာအသက်ကြီးဝန်ထမ်းတွေပါတယ်သာသမီတွေရဲ့ကျန်းမာရေးဒီမှာသပိတ်မှောက်ဝန်ထမ်းတွေရဲ့ကျန်းမာရေးပညာရေးသာသမီတွေရဲ့ပညာရေးနောက်ကကြစာဝတ်နေရေးလူနေမှုခက်ခဲတွေအများကြီးနဲ့ရင်ဆိုင်နေရပါတယ်ဒီတော့တည်းမှာဆိုအမျိုးသမီးတွေကတမန်တလင်းပလက်ဖောင်းမှာခေါင်းပြီးအိပ်ရတဲ့ရက်က100ကျော်ဖြစ်တဲ့အတွက်အာယုံကျော်တွေထိပါလာတဲ့စေယုံတက်ရတဲ့ဝန်ထမ်းတွေရှိဖြစ်လာပါတယ်စေယုံတက်ဆိုဒီနေ့အနေထားစီဆိုစေယုံတက်လက်ရှိနေတဲ့နှစ်ဦးရှိပါတယ်အဲ့တော့အထာအပြင်ကိုလို့သာသမီတွေရဲ့ပညာရေးအတွက်ပါเนาะနှောင့်နှေးမှုတွေအများကြီးကြုံတွေ့နေရပါတယ်။နောက်ဆုံးပြောချင်တာကတော့ကျမတို့ဒီမှာကရာသီဥတုကပူလိုက်အေးလိုက်မိုးနေရတဲ့အတွက်မိုးရတဲ့မှာလည်းမိုးမလုံးနဲ့မိုးခါတဲ့တွေအောက်မှာရက်ပေါင်း100ကျော်နေရတဲ့အတွက်အဲတက်ကြီးဝန်ထမ်းတွေမှာများသောအားဖြင့်ကျမတို့ထိခိုက်မှုတွေရှိနေကြုံတွေ့နေရပါတယ်။ဟုတ်ကဲ့ဒီအမတို့ဗလိတ်ချင်းပြင်းထက်သေးုံကနေပြီးတော့ဟိုသေးုံကိုတပိတ်မောက်နေနေအမတို့ဒီနေဟိုဟာလူသမား6ကျော်နေနေဘယ်တိုင်းနာဒီဆက်လက်ပြီးတော့တပိတ်တိုက်ဝယ်ဆင်းရဲသွားမှာဆိုတာချက်တော့ပြောပြပြပါဦးခင်ဗျာ။ကျမတို့ဒီမှာသပိတ်မှောင်နေတဲ့ဝန်ထမ်းတွေကနိုင်ငံဝန်ထမ်းဟောင်းတွေပါနိုင်ငံဝန်ထမ်းဟောင်းတွေဖြစ်တဲ့အတွက်ကျမတို့အဓိကတောင်းဆိုနေတာကတော့စက်မှုဝန်ကြီးဌာနနဲ့ပန်တာကုမ္ပဏီတို့မူလငှားရန်ချုပ်ဆိုရင်ကနေကပါရှိတဲ့လုံသမားတွေရဲ့ဈာပိုင်ခွင့်အခွင့်အရေးတွေပါတဲ့ဟာတွေကိုကျမတို့တောင်းဆိုနေတာဖြစ်တယ်ကျမတို့လက်ရှိတောင်းဆိုနေတဲ့လုံသမားတွေကရှင်ရင်ငကိုရပြီးသားဟာကိုပဲပျောက်ဆုံးနေလို့တောင်းဆိုရခြင်းဖြစ်တယ်အစ်စ်တိုးပြီးတော့လုံသမားတွေကထပ်ပြီးလိုချင်လို့တောင်းဆိုနေတဲ့အရာတစ်ခုမှမရှိပါဘူးနောက်တစ်ခုပြောချင်တာကကျမတို့တွေမှာဒီဓမ္မဆိုရင်လွှဲပြောင်းခံဝန်ထမ်းတွေကတစ်ချက်ကနိုင်ငံတော်ကိုအလုတ်ကျွေးပြုတ်ခဲ့တဲ့နိုင်ငံဝန်ထမ်းဟောင်းနေဖြစ်ပါတယ်ဒီထဲမှာဆိုအသက်ကြီးဝန်ထမ်းနေပါတယ်ဒီဝန်ထမ်းနေအတွက်လုပ်ငန်းဝင်အာမခံချက်ဘဝအာမခံချက်ရှိဖို့အရန်အလုံးအင်မတမအရေးကြီးပါတယ်ဒီဝန်ထမ်းနေကိုရော်ကျေးပင်ဆင်ပေးမယ်ဆိုကနေရတိုင်းရော်ကျေးပင်ဆင်ယူပြီးရင်လည်းပဲနိုင်ငံဝန်ထမ်းခန်းစားခွင့်တိုင်းကိုပေးရပါမယ်စက်မှုဝန်ကြီးစက်မှုအမှတ်နဲ့ထဲဆိုင်ဟောစက်မှုဝန်ကြီးဌာနကလည်းပေးရပါမယ်နောက်တစ်ခါပန်တာတက်ဆိုင်ကုမ္ပဏီကလည်းပေးနိုင်ပါတယ်ဆိုပြီးတော့ agreement တွေမှာလက်မှတ်ထိုးပြီးတော့ရော်ကျေးပင်ဆင်မယူယူအောင်လိန်ညာပြီးပေးခဲ့တဲ့ပုံမှာကျမတို့ကရုံစားပြီးတော့ရော်ကျေးပင်ဆင်ယူပြီးတော့ကုမ္ပဏီမှာဆက်လုပ်ကြခြင်းဖြစ်တယ်အဲ့တော့အခုကုမ္ပဏီကဒီလောပြောင်းခံဝန်ထမ်းတွေရဲ့လုပ်ငန်းဝင်အာမခံချက်တွေတဖြည်းဖြည်းကျော်ရဲအောင်ပြုလုပ်လာတယ်အဓိကကြတဲ့စာချုပ်တွေကိုတစ်ခုပြီးတစ်ခုချိုးဖောက်လာတဲ့အတွက်ကျမတို့လွှဲပြောင်းခံနေအနေနဲ့အမခံချက်တွေပျောက်ဆုံးတဲ့အတွက်အခုလိုဆန္ဒဖော်ထုတ်ရခြင်းဖြစ်ပါတယ်ဒီတောင်းနေတဲ့ဝန်ထမ်းတွေဟာဆိုရင်လည်းပဲဒါနိုင်ငံတော်ရဲ့ပင်စင်စားဝန်ထမ်းတွေဖြစ်တဲ့အတွက်ငကိုရရှိပြီးသားစက်မှုဝန်ကြီးဌာနနဲ့ပန်တာကုမ္ပဏီတို့နှစ်30ငှားရမ်းစဉ်ကနေရတိုင်းဝန်ထမ်းရဲ့အခွင့်အရေးတွေပေးပါမယ်ဆိုတဲ့ဂရီကဝတ်တွေအချက်တွေကိုတောင်းနေကြခြင်းဖြစ်တဲ့အတွက်အဲ့တောင်းဆိုချက်တွေရမှာဖြစ်ပါမယ်အဲ့တောင်းဆိုချက်တွေရမှာဒါလဲကျမတို့ကုမ္ပဏီမှာလိုက်ပါလှုပ်ဆောင်ရတဲ့ဝန်ထမ်းတွေအတွက်လွှဲပြောင်းခံနိုင်ငံဝန်တွေအာမခံချက်ရရှိမှာဖြစ်တဲ့အတွက်အဲ့တောင်းဆိုချက်မရမချင်းရက်တရာမကလို့ရက်တထောင်ဖြစ်ဖြစ်ဒီကျမတို့ရဲ့အာမခံချက်မရမချင်းတောင်းဆိုသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်ခုဟုတ်ကဲ့ခင်ဗျာကျွန်တော်ခုမေးမြန်းခဲ့ရတော့ကျွန်တော်တို့ပလိတ်ချီမီပနာသက်ုံကိုတပိတ်တိုက်ပွဲရက်တရာကျော်ဆင်နွှဲနေတဲ့လူသမားကောင်းဆောင်မတ်စာကြီးဝင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုအောင်နိုင်ရေအခုလိုမျိုးသတင်းပေးပို့ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်
ဒါကတော့ရပ်ပေါင်းတရာကျော်နေပြီဖြစ်တယ်ပလေးချင်းမြင်တဲ့အထက်ဆက်ရုံအလုသမားတွေအလုသမားအခွင့်ရေးရရှိဖို့အတွက်တောင်းဆိုနေတဲ့နောက်ဆုံးအခြေအနေကိုကျမတို့ရဲ့သတင်းတောက်ကိုအောင်နိုင်ကတိုက်ရိုက်ဆက်သွယ်မေးမြန်းတင်ဆက်ခဲ့တာပါရှင်ဆက်လက်ပြီးတော့ကြန့်ရှိနေသေးတဲ့သတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်